အားလုံးပဲမင်္ဂလာပါကျွန်တော် channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့တော့မိရလက်ခဏခဏပြတ်တယ်ဆိုတော့ကျွန်တော်ဒီနေ့ချောင်းထိုးထားတဲ့အာသွင်းမီလုံးလေးမီလုံးလဲမယ်ပြီးသွားရင်အာသွင်းမီလုံးဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြပြဖြစ်ပါတယ်လူတိုင်းလုပ်လို့ရပါတယ်ကျွန်တော်အာသွင်းမီလုံးလုပ်တာနဲ့ပတ်သက်ပြီးတော့ကြည့်ချင်တယ်ဆိုရင်တော့ဒီဗီဒီယိုရဲ့3မိနစ်18ကျော်လောက်ကြိုပြီးကြည့်ပါโอเคကျွန်တော်မတုံးနာကြပြီဖြစ်တဲ့အတွက်ကျွန်တော်အာသွင်းမီလုံးကြီးကတော့အားမရှိပါဘူးဒါပေမဲ့တက်ခဲလေးကိုအရင်ဆုံးမီတာနဲ့ဆန်းကြည့်ပါမယ်။ဘာမှမတက်ပါဘူး။အဲ့တော့ကျွန်တော်ခဲဖြုတ်ပြီးတော့သူ့ကိုအားသွင်းကြည့်မယ်။ပြီးရင်မီတီလေးကောင်းမကောင်းဆန်းပါမယ်။ကျွန်တော်တို့ဒီမှာအားသွင်းပြီးလို့မဲတဲ့ခါမှာသူ့နဲ့ site တူလဲလို့လဲရသလိုသူ့နဲ့ site မတူတဲ့ကျွန်တော် Lithium လဲလို့ရပါတယ်။ကြာကြာခန့်ရင်တော့နှလုံးသားမမုံ MA စစ်တဲ့ power bank တက်ခဲတွေကိုယူပြီးတော့ထည့်ပါအဲ့ဒါဆိုရင်တော့ရေရှည်လဲခံတယ်လို့မီဒီလဲအကြာကြီးထုံလို့ခံပါလေโอเคကျွန်တော်မီဒီကောင်းတဲ့အတွက်ဘက်ထရီလေးကိုကျွန်တော်တို့အားသွင်းကြည့်မယ်အားသွင်းတဲ့ခါမှာသူ့ကိုအားသွင်းတဲ့ adapter နဲ့ပဲကျွန်တော်အားသွင်းစမ်းကြည့်မှာဖြစ်ပါတယ်ကျွန်တော် 4.2 adapter လေးရှိပါတယ်အဲ့တော့ကျွန်တော်ချက်ပင်ကောင်းလေးသုံးပြီးတော့သူ့ကိုအားသွင်းစမ်းကြည့်မယ်ကျွန်တော် full adapter ရဲ့ပို့ဘလောက်ထွက်လဲကြည့်ပါမယ်၄ဖို့ကျော်လောက်ထွက်ပါတယ်ပြီးရင်တော့ကျွန်တော်အားသွင်းကြည့်ပါမယ်ကျွန်တော် adapter မှာမီးလေးစိတ်နေပါတယ်မီးစိတ်နေဆိုတာအားမဝင်ဘူးဆိုတဲ့အထိပဲဖြစ်ပါတယ်ဘက်ထရီမကောင်းတာလို့လည်းပြောလို့ရပါတယ်အဲ့တော့ကျွန်တော်စနစ်ကြဘက်ထရီလေးမှာအားသွင်းကြည့်မယ်သူကြတော့အားဝင်ပါတယ်ကဲကျွန်တော်လဲမဲ့ဘက်ထရီလေးကိုလည်းစမ်းကြည့်ပါမယ်သူလည်းအားဝင်ပါတယ်အဲ့တော့ကျွန်တော်လဲလိုက်မယ်ကျွန်တော် power bank တက်ခဲကိုခဲဆိုတဲ့အခါမှာကျွန်တော်ပြောင်းနေတဲ့အတွက်ခဲမဆွဲပါဘူးဘယ်လိုခဲမဆွဲလို့ရှိရင်ကျွန်တော်ကော်ဘတ်တော့မဟုတ်ကျန်းတဲ့ဟာလေးပေါ့ခဲတားလေးနဲ့ချစ်ပြီးတော့ကျွန်တော်ခဲဆိုလို့ရပါတယ်သူကကျန်းမှာဒါသူကခဲဆွဲမှာဖြစ်ပါတယ်တော့ပြောင်းချောဖြစ်နေခဲမဆွဲပါဘူးโอเคကျွန်တော်တက်ပြီးပြီဆိုတော့သူတိုင်းသူပြန်ထားပြီးတော့ကျွန်တော်စကူလေးတွေကျက်လိုက်မယ်ဒီစားတော့လွယ်ပါတယ်လူတိုင်းကလီလို့ရပါတယ်အဆင်ပြေပါပါမယ်ကျွန်တော်အားသွင်းစမ်းကြည့်မယ်ကျွန်တော်ကတော့အားသွင်းစနစ်ကို2မျိုးသုံးပါတယ်ကျွန်တော်ဆိုလာတက်မီတီမှာရှိတဲ့ဆိုလာတွေဖြုတ်ပြီးတော့ကျွန်တော်အားသွင်းစနစ်ကိုလည်းလုပ်ထားတယ်ပြီးသွားလို့ရှိရင်ကျွန်တော် UU adapter AC နဲ့တွင်းတဲ့ဟာကိုလည်းကျွန်တော်လုပ်ထားပါတယ်ကျွန်တော်အကျန်းလေးပေါ့နေအောင်မိုးနီးပြတ်တဲ့နေတွေမှာဆိုရင်တိတ်အားမရှိအားသိပ်ကြမတွင်းအောင်လေအဲ့တော့ကျွန်တော်ဆိုလာလေးနဲ့တနေကုန်နဲ့ထားလိုက်တယ်အဲဆိုတော့3-4နိုင်လောက်ထုံးလို့အဆင်ပြေပါတယ်ဗျadapter လေးနဲ့လည်းအသုံးပြုလို့ရပါတယ်โอเคကျွန်တော်ဒီပြီးပြီအခုကတော့ကျွန်တော်တို့တွဲဖို့မီဒီဟောင်းတာမို့ AC မီဒီဟောင်းနေမှာကျွန်တော်အိမ်ကြီးကြီးပေါ့နော်တကယ်ထည့်လို့ရမယ်မီဒီတွေဆိုပို့ပြီးစင်ပြေတယ်ကျွန်တော်တို့တွဲဖို့မီဒီအလုံးကြီးရာဟိုနော်ကျွန်တော်တုံးထားပါတယ်ကျွန်တော်ဖို့မီသုံးတဲ့ချိန်မှာဖြစ်ပါတယ်အားသွင်းမီဒီကိုမီလုံးကြီးကကောင်းပါတယ်ဒါပေမဲ့တလုံးကျွန်းနေတယ်ကျွန်းနေဟာတော့ကျွန်တော်တို့လဲမယ်မီဒီလဲတဲ့ခါမှာကျွန်တော် AC မီတုံးနေရမီလုံးမတုံးမဲနဲ့သူတူရပါတော့ကျွန်တော်တို့တွဲဖို့မီဒီလုံးတုံးမှာပါပဲဆိုတော့ကျွန်တော် AC မီလုံးနေမှာကြတော့ full မတူပါဘူးကျွန်တော်မီဒီကိုဖြုတ်တဲ့ခါမှာလည်းကျွန်တော် magnet မီချစ်ကိုတုံးပါတယ်ဘယ်တော့မှမရှိပါဘူးပို့ပြီးတော့အတုံးလဲဝင်ပါတယ် magnet မီချစ်တွေကကျွန်တော်ရိုးမီချစ်ကြတော့အဆင်မပြေပါဘူး magnet မီချစ်ကကြတော့သူကမီညိုထောင်နဲ့အပူလဲပြင်းပါတယ်ပို့ပြီးအဆင်ပြေတယ်ကျွန်တော်မီလုံးနေဖြုတ်တဲ့အခါမှာကျတော့အပေါင်းလုံးတိချမှတ်ပြီးတော့ဖြုတ်ပါကျွန်တော်တွဲဖို့မီဒီယာဟောင်းတုံးပါတယ်ဖြုတ်ပြီးတော့ကျွန်တော်တို့ကျွန်းနေတဲ့နေရာမှာအစားထိုးမှဖြစ်ပါတယ်ကျွန်တော်ကျွန်းနေတဲ့နေရာမှာအစားမထိုးဘဲနဲ့ကျွန်တော်တို့တိုက်ရိုက် AC မီလုံးတွေမှာမီလုံးပြင်းတဲ့ခါကျရင်တော့ချိတ်ပေးလိုက်မယ်ဆိုရင်မီဒီယာတက်တန်တိုးပါတယ်ဘာလို့လဲဆိုတော့မီလုံးတွေမှာကျတော့တချို့ကျတော့ပြိုင်ဆက်လို့တချို့ကျတော့လည်းတန်းဆက်တာရှိပါတယ်ပြိုင်ဆက်မယ်ဆိုရင်တော့ ampere ရောမှာဖြစ်ပြီးတော့တန်းဆက်မယ်ဆိုရင်တော့ volt ရောမှာဖြစ်ပါတယ်အဲ့တော့မီလုံးကြီးရဲ့ကျွန်းတဲ့နေရာမှာကျွန်တော်တို့မီလုံးကိုမဆက်ဖဲနဲ့မီလုံးလဲချင်းရပို့ပြီးတော့ကောင်းပါပါတယ်။ Okay မီလုံးကိုပေါင်းလို့ချဆန်းပြီးတော့ကျွန်တော်တို့အစားထိုးပါမယ်။ဒီမီလုံးရဲ့ဘိုးကတော့ကျွန်တော်တို့ပြန်အားဖြင့်တော့2ဘူးလောက်တော့ရှိပါတယ်။အဲ့တော့ကျွန်တော်တို့အစားထိုးပါမယ်အစမထိုးခင်ကျွန်တော်တို့မီးလေးထုံပြီးတော့
မီဒီရဲ့အပေါင်းတို့ကိုကျွန်တော်မီတာမှာချိန်ကြည့်ပါမယ်အဲဆိုတော့မီလုံးဘယ်လားအပေါင်းနဲ့အနှုတ်လားဆိုတော့ကျွန်တော်ကြည့်ပါမယ်ဟန်ထောက်တဲ့အတိုင်းပဲကျွန်တော်တို့အပေါင်းတို့တိကျမှန်ပါတယ်အဲ့တော့မီဒီမှတ်ထားတဲ့အပေါင်းတို့တိကျတိတ်ပြီးတော့ကျွန်တော်တို့ခဲဆော်လိုက်ပါမယ်โอเคအဆင်ပြေပါပြီအဲဆိုတော့ကျွန်တော်တို့မီလုံးတက်မယ့်နေရာမှာကျွန်တော်တို့မီလုံးလေးပို့မီလုံးတက်ပါမယ်โอเคကျွန်တော်ကတော့လွယ်လွယ်ပဲကျွန်တော် EP ကိုတန်ကတ်တက်ကိုကျွန်တော်သုံးလိုက်တယ်သုံးပို့ပြီးကောင်းတာကကျွန်တော်ဆီလီကွန်ရှိပို့ကောင်းပါတယ်ဆီလီကွန်လေးနဲ့သုံးပါကျွန်တော်ဒီဇိုင်းကျန်းကျန်းလေးပေါ့အသုံးဝင်မဲ့ဟာလေးသုံးပါတယ်ဒါတွဲဖို့မီဒီအဝိုင်းမှာမီအားသိမ့်မလင်းတော့တဲ့အတွက်ကျွန်တော်အဲ့ဒါကိုအာတမီဒီပြောင်းလိုက်ရဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဖုန်းဘက်ထရီဟောင်းနေသုံးပါတယ်ဖုန်းဘက်ထရီဟောင်းနေကျွန်တော်တို့ဖုန်းဆိုင်ဟောင်းမှာဝယ်လို့ရပါတယ်ဒါမှမဟုတ်ရင်လည်းပါဝါဘတ်တက်ခဲသုံးလို့ရပါတယ်ကျွန်တော်တို့ဒီမှာဖုန်းဘက်ထရီဟောင်းလေးရှိတယ်ဖုန်းဘက်ထရီဟောင်းလေးသုံးပါမယ်ကျွန်တော်ဖုန်းဘက်ထရီဟောင်းသုံးတဲ့အခါမှာကျွန်တော်တို့ဖုန်းဘက်ထရီဟောင်းလေးကကြတော့ကျွန်တော်တို့ဘက်ထရီမကောင်းတဲ့အခါကျတော့ BNS ကသူတက်မှတ်ထားတဲ့ပူရောင်ဖြတ်ပေးတဲ့အတွက်အသုံးပြုလို့မရပါဘူးအဲ့တော့ကျွန်တော်တို့ဒီလိုပြန်သုံးမယ်ဆိုလို့ရှိရင်တော့ BNS ကကိုဖြုတ်ကမှာဖြစ်ပါတယ်ပြန်ကဖြုတ်ရလိုက်လို့ရှိရင်တော့ကျွန်တော်6လတော့မဟုတ်တစ်နှစ်တန်ဒီပေါ့ပြန်လဲသုံးပြုလို့ရပါတယ်သူကတက်မှတ်ထားတဲ့ဘက်ယူ maintenance လုပ်ပြီးတဲ့အတွက်ကျွန်တော်တို့ဘက်ထရီကိုအားကုန်တက်ထိသုံးလို့ရပါတယ်ဘက်ထရီတက်တန်တော့တိုးတော့ပေါ့နော်โอเคဒါကိုကျွန်တော်တို့အပေါင်းတို့တရားချိန်မယ်ပြီးသွားရင်လွယ်လွယ်လေးပါပဲမီဒီအပေါင်းတွေမှာတက်ကြည့်ပဲโอเคလင်းပါတယ်လင်းနေဆိုတော့ကျွန်တော်တို့အားသွေးစနစ်ထည့်မယ်ပြီးသွားခလုတ်ထည့်မယ်ခလုတ်ကိုကြတော့ကျွန်တော်ဒီမှာခလုတ်ကြတော့ကျွန်တော်ကောင်းမီဒီမှာတောမှာတုံးတဲ့ကောင်းမီရခလုတ်ကိုကျွန်တော်တုံးထားပါတယ်ခလုတ်လေးကောင်းမကောင်းကျွန်တော်စမ်းကြည့်ပါမယ်ဟိုခလုတ်လေးကတော့မမီတစ်ချက်ဖြစ်တယ်သူ့ကိုကြီးလေးပြောင်းလုပ်ပြီးတော့ကျွန်တော်စနစ်တရားပြန်ထည့်ပါမယ်ကျွန်တော်အာသွင်းတက်မီတွေဖြစ်အာသွင်းတက်မီတယ်လေကျွန်တော်ဒီကောင်းမီတွေမှာကျတော့ဖြစ်များတာကျတော့ကျွန်တော်တက်ခဲအားနေရင်လျက်ကူးတော့ပါတော့เนาะတန်ကြီးလေးရှိတာပြီးနေရာတခြားမဖြစ်တဲ့အတွက်ကျွန်တော်ရှေ့တုန်းကပြောရင်ရှာလွတ်တာပေါ့เนาะတက်မီတွေမှာရှာလွတ်တာဆိုအဲ့လိုပုံစံမျိုးပါမတိကျထိကျဖြစ်တဲ့အတွက်ကျွန်တော်ကောင်းမီတွေမှာခလုတ်လေးလွတ်တာဖြစ်ပါတယ်အဲ့ဒါကိုကြီးလေးတုပ်ပြီးတော့စနစ်ကြပြန်ထိပ်ပတိုင်းပြန်ကောင်းသွားပါတယ်ကျွန်တော်စနစ်ကြပြတ်တက်ပြီးပြီဆိုရင်တော့ကျွန်တော်ကောင်းမကောင်းခလုတ်လေးမိမမိကျွန်တော်ဆန့်ပါမယ်โอเคကျွန်တော်အဆင်ပြေပါပြီအဆင်ပြေပါပြီဆိုတော့ကျွန်တော်အားသွင်းတဲ့စနစ်ထည့်ရမယ်ကျွန်တော် DC circuit လေးပါကျွန်တော် DC circuit လေးကိုကျွန်တော်သုံးပါတယ်အလွယ်တကူပဲသူဖောက်ထားတဲ့နေရာကိုကျွန်တော်တေချာဓာတ်လေးနဲ့ရေးပြီးတော့ပဲကျန်းကျန်းလေးပဲကျွန်တော်ဖောင်းထည့်လိုက်ပါတယ်โอเคပြီးသွားရင်ဆိုတော့ကျွန်တော်ခဲဆိုပါမယ်သူ့မှာတော့ကျွန်တော်တို့အသွင်ချက်ပင်မှာတော့အမချက်ပင်မှာတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့3ခုရှိပါတယ်3ခုမှာအလေကတော့ကျွန်တော်အပေါင်းဖြစ်ပြီးတော့ကျွန်တော်ဘေးနာထွက်နေတာတော့အမှဖြစ်ပါတယ်ကျွန်တော်အသွင် socket တက်တဲ့နေရာမှာပဲလွယ်လွယ်လေးပါပဲ battery ကိုအပေါင်းလုပ်ပဲချွေးလိုက်ပါကျွန်တော်ခလုတ်ကိုဖြစ်တယ်လို့ပဲတက်လိုက်ပါတယ်ကျန်းကျန်းလေးပါပဲโอเคကျွန်တော်ပြီးရင်socket မှာလည်းကျွန်တော် battery အပေါင်းလုပ်ချေသလို medium မှာလည်းကျွန်တော်အပေါင်းအနှုတ်ချိတ်ပါပြီးဝိုင်း K လေးဆိုပြီးဝိုင်းတစ်ခုမပူအောင်ကျွန်တော်မီတိတ်လေးနဲ့တခြားကပ်ပါโอเคအဆင်ပြေသွားပြီဆိုတော့ကျွန်တော်နေရာတကျဒီကိုထားမယ်ကျွန်တော်ပတိချေတဲ့ခါမှာကျွန်တော်တပတ်တိတ်မသုံးပါဘူးကျွန်တော်တော့ glue gun လေးသုံးပါတယ်โอเคပြီးသွားပြီဆိုတော့ကျွန်တော်ပိတ်လိုက်ရအောင်ပါပဲပြီးခလုတ်နေရာလေးကျွန်တော် glue gun လေးတုပ်ပြီးတော့ပြုတ်မထွက်အောင်ကျွန်တော် glue gun လေးနဲ့ထုံပါမယ်โอเคဒီလိုရသွားပါပြီ
ဒါကြောင့်စမ်းကြည့်ပါမယ်ဟုတ်ကဲ့ကျွန်တော်သုံးထားတာတော့ 5W မီလုံးရယ်ကျော်ပြီးတော့ battery ဟောင်း phone battery ဟောင်းလေးဖြစ်ပါတယ်ကျွန်တော်ဒီကောင်လေးကိုအားပြည့်သွင်းထားပြီးတော့ထုံးမယ်ဆိုရင်တော့ကျွန်တော်စမ်းကြည့်ရတဲ့လောက်ကတော့3နာရီ2နာရီကြာထုံခံတာဖြစ်ပါတယ်ကိုသုံးတဲ့ battery ပေါ်နဲ့ကိုသုံးမဲ့ MIDI ပုံဝက်ပုံမှာမူတည်ပါတယ်ဟိုပဲကျွန်တော်အားသွင်းစနစ်ကို2မျိုးသုံးထားပါတယ် solar နဲ့သုံးတယ်ပြီးရင်သူရဲ့ output adapter နဲ့သုံးပါတယ်ကျွန်တော် solar တက်မီဒီယာဖြုတ်ပြီးတော့လည်းသွင်းပါတယ်ဒီလိုပဲကျွန်တော်တို့ AC မီလုံးနဲ့အာသွင်းမီလုံးအပြတ်တရှိခဲ့လို့ရှိရင်ဒီလိုမျိုးလေး recycling ပြန်လဲသုံးပေးကြပါအခုလိုစီကြည့်တဲ့ကာလမိခဏတာပြတ်တဲ့ကာလမှာအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်โอเคကျွန်တော်ဒီဗီဒီယိုလေးကအကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးဒီမှာပဲဆုံးသတ်မှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတက်ခဲ့ရဆိုရင်တော့ like and subscribe လုပ်သားပေးလို့ရပါတယ်